မင်္ဂလာပါရှင်ဖေဖော်ဝါရီ16ရက်နေ့လည်2နာရီထိနောက်ဆက်ရရှိထားတဲ့သတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျမတော့ဖူးကြီးနယ်ပါ။အခုတင်ဆက်ပေးမယ့်သတင်းတွေကတော့ကလေးမြို့နယ်ရန်ကြီးအောင်ရွာရှိစစ်ကောင်စီတပ်တိုက်ခိုက်ခံရပြီး6ဦးသေဆုံးတယ်လို့ CDF KKG ထုတ်ပြန်လိုက်တဲ့သတင်း။မတ်လအတွင်းလာရောက်ဖို့ရှိနေတဲ့အာဆီယံကိုယ်စားလှယ်က NUG နဲ့တွေ့ဆုံခွင့်တောင်းခဲ့တဲ့သတင်း။ဖားကတ်မြို့နယ်ကဆေးရနာရှင်အမြင့်ဖြတ်ချိန်မုံရင်နဲ့KIA PDF NUG ထောက်ခံပွဲပြုလုပ်ခဲ့တဲ့သတင်းတွေအပါအဝင်တိုက်ပွဲပြင်းထန်ခဲ့တဲ့မိုးပြဲမြို့တိုက်ပွဲနဲ့ပတ်သက်ပြီးဆက်သွယ်မေးမြန်းဖို့ KNI Democratic တပ်ဦး KDF ရဲ့ပြန်ကြားရေးတာဝန်ခံကိုလည်းဖိတ်ခေါ်ထားပါတယ်။စကိုင်းတိုင်းကလေးမြို့နယ်တောင်ပိုင်းရန်ကြီးအောင်ကျေးရွာမှာတက်ဆွဲထားတဲ့စစ်ကောင်စီတပ်ကိုဝင်ရောက်တိုက်ခိုက်ရမှာ6ဦးသေဆုံးတယ်လို့ချင်းကာကွယ်ရေးတပ်ဖွဲ့ကလေးကဘော်ကံကော CDF KKG ကထုတ်ပြန်လိုက်ပါတယ်။CDF KKG နဲ့ချင်းကာကွယ်တပ်ဖွဲ့ဟာခါ CDF ဟာခါတို့ကဖေဖော်ဝါရီလ16ရက်ညနေ4နာရီမှာဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးတိုက်ပွဲချိန်တနာရီဝန်းကျင်ကြာမြင့်ခဲ့ပါတယ်။ဒီရန်ကြီးအောင်စခန်းကခီးသွေးပြည်သူတွေစစ်ဆေးတာအတော်ကြမ်းပါတယ်။ရွာကိုလည်းပြူစောတိဖွဲ့ဖို့ PR တွေပေးနေတယ်။အဲဒါကြောင့်ဝင်တိုက်ရတာပါလို့ CDF KKG တာဝန်ရှိသူကပြောပါတယ်။စစ်ကောင်စီတပ်သားတွေကကြေးရွာတွင်းကိုလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်မှုတွေရှိခဲ့ပြီးပြည်သူတွေကိုပြူစောတိအဖွဲ့တွေဖွဲ့ဖို့ဖိအားပေးတာတွေလည်းရှိတယ်လို့သူကပြောပါတယ်။စစ်ကောင်စီတပ်ကရန်ကြီးအောင်ကျေးရွာရှိလူနေ၅လုံးကိုဖေဖော်ဝါရီ15ရက်မှာမီးရှို့ခဲ့ပြီး16ရက်နေ့မှာအိမ်၃လုံးကိုထပ်မံမီးရှို့ခဲ့ပါသေးတယ်။ဖေဖော်ဝါရီ14ရက်ကလည်း CDF ဟာခါနဲ့ CDF KKG တို့ပူးပေါင်းပြီးရန်ကြီးအောင်စစ်စခန်းကိုအလစ်အငိုက်ဝင်ရောက်တိုက်ခိုက်ခဲ့ရမှာစစ်ကောင်စီတပ်သား၅ဦးသေဆုံးခဲ့ပါတယ်။ရှေ့တောင်အာရှနိုင်ငံများအသင်းအာဆီယံရဲ့အထူးတန်တမန်အဖြစ်မြန်မာနိုင်ငံကိုမတ်လအတွင်းလာရောက်ဖို့စီစဉ်လျက်ရှိရလို့ကမ္ဘောဒီးယားနိုင်ငံသားရင်းနဲ့ပြည်ပဆိုင်ရာပူးပေါင်းဆောင်ရွက်ရေးဝန်ကြီးပရက်ဆော့ခွန်ကပြောပါတယ်မြို့သားညွေဆိုရအန်ယူဂျီကအဖွဲ့ဝင်တွေနဲ့ပြောဆိုဆွေးနွေးနိုင်ရေးသူတို့ကိုအခြေအနေတွေဖန်တီးပေးဖို့လဲစစ်ကောင်စီကိုကမ္ဘောဒီးယားတန်တမန်ကတိုက်တွန်းထားတယ်လို့ VNN သတင်းအေဂျင်စီ VNA အရသိရပါတယ်ကြာတာရင်းဒီကအာဆီယံနိုင်ငံသားရင်းဝန်ကြီးတွေရဲ့ CWP သတင်းစာရှင်းလင်းပွဲမှာ2022အာဆီယံဥက္ကဋ္ဌအဖြစ်ကမ္ဘောဒီးယားနိုင်ငံအနေနဲ့မြန်မာစစ်ကောင်စီနဲ့ယုံကြည်မှုဆက်လက်တည်ဆောက်သွားဖို့အတွက်ရှေ့တိုးကြိုးပမ်းသွားမှာဖြစ်တယ်လို့ Pressor ခွန်ကဆိုပါတယ်မြန်မာစစ်တပ်ဟာရွေးကောက်ပွဲမတမာမှုကြောင့်လို့ဆိုပြီးအစိုးရခေါင်းဆောင်တွေတိုင်းနယ်ပြည်နယ်ဝင်ကြီးချုပ်တွေနဲ့ NLD အကြီးအကဲတာဝန်ရှိသူတွေကိုဖမ်းဆီးပြီးပြီးခဲ့တဲ့နှစ် February 1ရက်အာဏာသိမ်းလိုက်ချိန်ကစပြီးမြန်မာနိုင်ငံဟာနိုင်ငံရေးမတည်ငြိမ်မှုတွေဖြစ်ပွားနေပါတယ်နိုင်ငံရေးအာဏာကိုယာယီသိမ်းလိုက်ပြီးတဲ့နောက်စစ်တပ်ဟာတနစ်ကြာအရေးပေါ်အခြေအနေကြီးညာပြီးရွေးကောက်ပွဲကျင်းပပြီးတဲ့နောက်အာဏာပြန်လည်လွှဲပြောင်းပေးမယ်လို့ကတိပြုထားပါတယ်။အခုနှစ်ဖေဖော်ဝါရီလ2ရက်မှာအာဆီယံဟာမြန်မာနိုင်ငံကသက်ဆိုင်ရာအဖွဲ့အစည်းအလုံးအနေနဲ့နိုင်ငံရဲ့လက်ရှိအကျက်အတဲကိုငြိမ်းချမ်းစွာဖြေရှင်းနိုင်ရေးအတွက်စိတ်ဆက်ညှိနှိုင်းမှုတွေပေါ်ပေါက်လာရေးဖော်ဆောင်လုပ်ကင်ကြဖို့တိုက်တွန်းခဲ့ပါတယ်။အာဆီယံအဖွဲ့ဝင်နိုင်ငံတွေကလည်း2021ဧပြီလအတွင်းကအာဆီယံခေါင်းဆောင်တွေကြားရရှိထားတဲ့ပုံသဘောတူညီချက်၅ရပ်ကိုဖော်ဆောင်ရေးအတွက်အထူးအရေးယူဆောင်ရွက်ဖို့မြန်မာစစ်ကောင်စီကိုတိုက်တွန်းထားကြပါတယ်။ကချင်ပြည်နယ်ဖားကတ်မြို့မှာကချင်လူမျိုးရေးတပ်မတော် KIA ပြည်သူ့ကာကွယ်ရေးတပ် PDF နဲ့မြို့သားညွေရေးအစိုးရ NUG တို့ကိုထောက်ခံတာနဲ့ဆေးရနာရှင်စနစ်အမြင့်ဖြတ်ချိန်မုံရေးဒီနေ့ဖေဖော်ဝါရီလ18ရက်မှာချီတက်ဆန္ဒပြတပိတ်မှောက်ခဲ့ကြပါတယ်။ဆန္ဒပြပြည်သူတွေက KIA PDF တိုက်ပွဲတိုင်းမှာနိုင်ပါစေ။တိုင်းနာတက်တွေတိုက်ပွဲတိုင်းမှာနိုင်ပါစေ NUG အစိုးရဒို့အစိုးရအကြမ်းဖက်စစ်တပ်လုံးဝအုပ်ချုပ်ခွင့်မရစေရအင်တာနက်ဖြတ်တဲ့မင်းအွန်လိုင်းအဖွဲ့အသေးစိုးနဲ့တေပါစေဆေးရနာရှင်အမြင့်ဖြတ်ချိန်မုံရေးဒို့ရေးဖက်ဒရယ်တက်မတော်ပေါ်ပေါက်ရေးဒို့ရေးဖက်ဒရယ်ပြောင်စုပေါ်ပေါက်ရေးဒို့ရေးနယူတော်လန်ရေးအရေးတော်ပုံအောင်ကုန်အောင်ရမယ်စတဲ့ကြွေးကြော်တန်တွေနဲ့ချီတက်ဆန္ဒပြခဲ့ကြတာပI'm gonna be.
ရှမ်းပြည်နယ်နဲ့ကယားပြည်နယ်နယ်စပ်ရှိမိုးပြင်းမြို့မှာအနောက်သိစစ်ကောင်စီတပ်တွေနဲ့ဒေသကာကွယ်ရေးမဟာမိတ်ပူးပေါင်းတပ်တွေအကြားမနေ့ကဖေဖော်ဝါရီလ18ရက်ကတနေ့လုံးတိုက်ပွဲပြင်းထန်ခဲ့ပါတယ်။တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်ကြဆုံးမှုတွေရှိခဲ့ပြီးစစ်ကောင်စီဘက်ကလက်နက်အင်အားလူအင်အားအစမတန်အသုံးပြုတိုက်ခိုက်ခဲ့ရာကြောင့်ဒေသကာကွယ်ရေးတပ်တွေဘက်ကလည်းအထိနာခဲ့ပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးမေးမြန်းသွားဖို့ကင်းဒီဒီမိုကရက်တစ်တပ်ဦး KTF ရဲ့ပြန်ကြားရေးတာဝန်ခံကိုဖိတ်ခေါ်ထားပါတယ်။ကျွန်တော်ကဒီကျန်းမာရေးကကိုလင်းလင်းလို့ခေါ်ပါတယ်ဟိုကဒီကေရီယာပြန်ကြည့်တောင်းခံပါဗျဟုတ်ကဲ့ဒီတော့ဒီရှန်ကယားနယ်စပ်ဒီမိုးပြဲမြို့မှာဒီမနေ့ကဖေဖော်ဝါရီလ18ရက်ကဒီတနေ့လုံးတိုက်ပွဲပြင်းထန်ခဲ့ရပါတော့ဒီစစ်ကောင်စီကလည်းအင်အားအလုံးရင်းနဲ့ဒီတင့်ကားတွေပါလေးရင်တွေပါတုံးပြီးတော့ဟိုတိုက်ခိုက်ခဲ့ရလို့လည်းသိရတယ်နောက်ပြီးတော့ဒီဒေသကာကွယ်ရေးတပ်တွေဘက်ကလည်းထိခိုက်မှုများခဲ့တယ်ကြာဆုံးမှုများခဲ့တယ်ပေါ့နော်ဒီတော့အဲ့ဒီမနေ့ကတိုက်ပွဲအခြေအနေလေးရယ်နောက်ပြီးတော့လက်ရှိအခြေအနေရောဘယ်လိုရှိလဲဆိုတာလေးကိုအရင်ဆုံးထုတ်ငုံပြီးတော့ပြောပြပေးပါအောင်အကိုဟုတ်ကဲ့မနေ့ကတိုက်ပွဲတော့ဒါမနေ့ဆိုရင်၄နိုင်ကလေးနေစပြီးတော့တိုက်ပွဲစဖြစ်ခဲ့တာပေါ့နော်တိုက်ပွဲတော့ဒါတနေ့ကမိဘဖြစ်ခဲ့တယ်ဟိုည7နာရီတော့မှတိုက်ပွဲပြီးရပါတယ်ဒါအခုကျွန်တော်ကနေတော့တိုက်ပွဲက6နာရီလောက်မှာကျွန်တော်တို့ဖက်တွေကပြန်ပြီးတော့ရန်လိုက်တဲ့အချိန်မှာကျွန်တော်ကနေပြီးတော့9နာရီရှိလို့ည9နာရီ7နာရီရှိလို့ဒါလက်နက်ကြီးနဲ့စမ်းတမ်းပြစ်ခတ်နေတော့အဲမနေ့ကတော့တနေ့ကတိုက်ပွဲဖြစ်ခဲ့ပါနှစ်ဖက်ထိခိုက်ကြဆုံးတော့ကျွန်တော်တို့ဒီ KDF မှာတော့ဆေးဝါဆရာဒေါက်တာအောင်ကြီးတယောက်ကြားတယ် JPDF မှာက4ယောက်ကြားတယ်ဒီစားတန်တူအောင်ကျွန်တော်တို့မဟာမိတ်ဥပဒေတော့ကြာမှာမင်းကြီးနောက်မှာက2ယောက်ကြာပါတော့ခုနှစ်ယောက်အပြီးဟိုမူပြဲပီတဲ့ကနေပြီးတော့ထုတ်ပြန်လာတဲ့တင်းမှာတော့မူပြဲပီတဲ့ကပီတဲ့ခုနှစ်ယောက်ကြာတယ်ပေါ့နော်လက်ရှိကတော့ကျွန်တော်တို့ဒါ14ယောက်လို့အတည်ပြုလို့ရတာပေါ့နော်ကျန်တဲ့အကြဆုံးစင်းကတော့ကျွန်တော်တို့ဟိုတခြားလက်ဆိုင်ရပွဲပြင်ကြားရေးတွေကမထုတ်ပြန်တယ်ရောကျွန်တော်ပြောလို့မရတယ်ပေါ့နော်လက်ရှိတည်တာတော့ကျွန်တော်14ယောက်တည်ရယ်ဟိုအလောင်းလည်းကျွန်တော်တို့တွေကဒီဆရာဟိုစုံထားတဲ့ရဲဘော်ကြီးရဲ့တပ်ဘော်ကြီးကိုကျွန်တော်လက်ရှိချိန်ကြီးကိုပြန်ပြီးတော့ဒီဆောင်ရှင်တော့တည်ယူနိုင်ချင်တော့မရှိသေးဘူးဟုတ်အဲစစ်ကောင်စီဘက်ကတော့ဒါကျွန်တော်တို့ခက်မှန်းချင်ပဲပြောလို့ရအောင်ပါဘောနော်ဒီချိန်ဒါတိုက်ပွဲလည်းပြီးလို့ဆိုတော့အဲစစ်ကောင်စီဘက်ကတော့ဒါသူတို့ရဲ့ထုံးတဲ့အတိုင်းပေါ့ဒါသူတို့အထိနာလို့ကျွန်တော်တို့ဒါလေချောင်းနဲ့လည်းတိုက်ခိုက်ခဲ့တယ်ဘောနော်မနေ့ကလေချောင်းနဲ့ညနေ9နာရီရနေ6ညနေ9နာရီ6နာရီကြာမှဒါတိုက်လေနှစီးနဲ့5ချိန်တင်တိုင်းပြစ်ခဲ့တာပေါ့ဒါသူတို့ဒါလက်နက်ကြီးနဲ့ဆိုလည်းဒါ120မမလို့ခေါ်လေလက်နက်ကြီးနဲ့ဒါ50အချိန်50 60လောက်သူတို့ဆက်တိုက်ကိုဒါပြစ်ခတ်ခဲ့တာပေါ့ဒါသူတို့ဘက်ကဒါကျွန်တော်ယူဆလို့ရတာကကြဆုံညာလို့အထိညာလို့ဒီလောက်ထိသူတို့လုတ်ခဲ့တာလို့ကျွန်တော်ယူဆလို့ရတာပေါ့ဟုတ်ကဲ့ရှင်ဒီတော့စစ်ကောင်စီဘက်ကပေါ့နော်လက်နက်အင်အားလူအင်အားဒီလိုမျိုးဟိုအစမတန်တဲ့အကိုတို့ဒီဒေသကာကွယ်တပ်တွေကိုတိုက်ခိုက်နေတယ်ပေါ့နော်ဒီလိုမျိုးဟိုတိုက်ခိုက်နေတာအရင်တော့ကလည်းတိုက်ခိုက်နေတယ်အခုလည်းတိုက်ခိုက်နေတယ်ပေါ့နော်နောက်လည်းတိုက်ခိုက်လာနိုင်တယ်ပေါ့နော်ဒီတော့ဒီအပေါ်အခုအနေနဲ့ဘာအမြတ်ဟိုဝေဖန်သုံးသက်ခြင်းလဲနောက်ပြီးတော့ဟိုဘယ်လိုမျိုးတိုက်တွန်းပြောကြခြင်းလဲရှင့်အမ်ပြည်သူတွေပဲဖြစ်ဖြစ် NUG အစိုးရပဲဖြစ်ပေါ့နော်ဟိုအဖက်ဖက်ကိုပေါ့နော်ဘယ်လိုမျိုးပြောခြင်းလားရှိလဲအမ်သူတို့ကတော့ဒါတိုက်နေပါဘောနော်ကျွန်တော်တို့ဒါကူကရိနီပြည်နယ်မှာဆိုလဲဒါနေစင်တဲ့များတိုက်ပွဲနေစင်ရှိနေပါဘောနော်တိုက်ပွဲကြီးရနေသေးတာပဲရှိတယ်ကျွန်တော်တို့လက်ရှိချိန်ဆိုရင်ဒါမနေ့ကလိုမျိုးတိုက်ပွဲမူရင်းမှာဆိုရင်ဒါသူတို့ကနေပြီးတော့ဒါလက်နက်အင်အားတာလုံးပေါ့နော်ကျွန်တော်တို့မှာဆိုရင်ဒါဝေဟင်းလည်းမရှိဘူးမြေပြင်အင်အားပဲရှိတယ်ကျွန်တော်တို့မှာမြေပြင်အင်အားမှာတချို့ရဲဘော်ဆိုရင်ဒါလက်လုံးတနက်လေးနဲ့အခုချိန်ကြီးတိုက်နေရတဲ့ရဲဘော်တွေညာရှိတယ်အကြောင်းကျွန်တော်ဒီအနေနဲ့ NGO လည်းပြောချင်ပါတယ်ဟိုကျွန်တော်တို့ကိုနည်းများထောက်ပံ့ပြီးပါဘောเนาะကျွန်တော်တို့ဆိုတာကကျွန်တော်တို့ PDF အားလုံးတနိုင်ငံမှာရှိတဲ့ PDF အားလုံးဖြည်းဖြည်းရောင်းနဲ့ထောက်ပံ့ပေးစေချင်တယ်ပြီးရင်ဦးစားပေးအနေနဲ့ကျွန်တော်တို့ Greenie တို့ Greenie နောက်ပြီးစကိုင်းတိုင်းတို့ချင်းတို့ကိုတော့ဦးစားပေးထောက်ပံ့စေချင်တာပေါ့ကျွန်တော်ကအခုဆိုလည်းကျွန်တော်တို့ဒါမနေ့ကဖြစ်သွားဆိုရင်ဒါလက်နက်အင်အားမမျှတာလည်းပါတာပေါ့လက်နက်အင်အားမမျှလို့လည်းဒါကျွန်တော်တို့ဘက်ကနေပြီးတော့အကြဆုံးများတယ်
ဒါကျွန်တော်တို့မနေ့ကဆိုကျွန်တော်နဲ့တူတူပဲရေဥမဆိုလဲကျွန်တော်တို့ဒါကြာပြီးရပါဘောနော်ဒါ PDF 7ယောက်ကြာဆိုရေဥမဆိုရင်ဒါဂျီဥရဲ့ဒီ PDF ရေပေါ်ကြီးနဲ့တနက်လေးဆိုရင်ဒါကျွန်တော်တို့ထပ်တော့အများကြီးဆက်နေနေတယ်ဒါရှင်းရှင်းပြောရင်ဒါသူတို့ရဲ့တရောင်းထိုးတနက်နေတာခုခံတိုက်ခိုက်နေရတာပေါ့အဲဒါကျွန်တော်ပြောချင်တာတော့ NGO ဆိုရပဲဖြစ်ဖြစ်ကျွန်တော်တို့လူတန်းပေးနေတဲ့အလူရှင်တွေပဲဖြစ်ဖြစ်ပေါ့နော်ဒါဘယ်သူ့ကိုလူလူဖြစ်ဖြစ်ရောက်နေလူစီချင်ပါလဲဒီချိန်မှာကျွန်တော်တို့လိုအပ်နေပါတယ်အများကြီးကြီးစံကားဆက်အကုန်ပေါ့နော်ဒါအခုအများပြလိုအပ်နေပါတယ်ဗျဟုတ်ကဲ့ရှင်အခုလိုမျိုးအချိန်ပေးပြီးတော့ဖြေချပေးတာကျေးဇူးတင်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဗျကျေးဇူးပါဗျဟုတ်ပေးပါရှင်မဇ္ဈိမ TV ရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါစောင့်မျှော်ကြည့်ရှုခဲ့ကြတဲ့ပရိသတ်တွေအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ရှင်